မင်္ဂလာပါ website ကိုတည်ဆောက်ဖို့အတွက် HTML CSS JavaScript ဆိုတဲ့ code တွေကိုရေးရပါတယ်ရေးပြီးသွားလို့ရှိရင် results ကိုပြန်ပြီးတော့ကြည့်ဖို့အတွက်ရေးလိုက်တဲ့ code တွေကို run ရပါတယ်ဒီမှာတချို့တွေကပြဿနာတက်လာပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့ဒီ code တွေကိုဘယ်လိုမျိုး run ရမလဲမသိဘူးတချို့တွေကလည်းပဲသိတယ်တီးတာကိုမှကျွန်တော်လုပ်လို့အဆင်မပြေဘူးတချို့ package တွေဆိုလို့ရှိရင် install တင်လို့အဆင်မပြေဘူးဥပမာဆိုပါစို့ကျွန်တော်တို့က VS Code ကိုအသုံးပြုတယ်ဆိုပါစို့ဒါဆိုလို့ရှိရင်ဒီနေရာမှာ code တချို့ကိုကျွန်တော်ရေးလိုက်ပါမယ် Ctrl+Im ဆိုပြီးတော့ကျွန်တော် project ရဲ့ folder လေးစောင့်လိုက်ပါမယ် GOGO ဆိုပြီးတော့ပဲစောင့်လိုက်တယ်ဒါလေးကို VS Code ထဲကိုဆွဲထည့်လိုက်ပါမယ် Okay ဆွဲထည့်ပြီးသွားလို့ရှိရင်ကျွန်တော် file လေးတစ် file ဆက်ဆောက်ပါမယ် index.html ဆိုတဲ့ file လေးတစ် file ထည့်ဆောက်တယ်ဒီကနေပြီးတော့ doc ဆိုပြီးတော့ကျွန်တော် document file လေးကိုဒီတိုင်းလေးယူလိုက်တယ်ဟုတ်ပြီပြီးသွားလို့ရှိရင်သူ့ကို code တချို့ရေးလိုက်ပါမယ် h1 ဆိုပြီးတော့ hello hunter ပေါ့ဒါလေးရေးလိုက်တယ်ဟုတ်ပြီဒါလေးကို run ဖို့အတွက်ကကျွန်တော် VS Code ကိုအသုံးပြုနေတာဖြစ်တဲ့အတွက်เนาะတော်တော်များများကလည်း VS Code ကိုအသုံးပြုနေတယ်ဒါဆိုလို့ရှိရင်တော့ right click open in live server နဲ့ open in default browser ဆိုပြီးတော့ရှိတယ်ဒီနေ့မျိုးမှာကြိုက်တာကိုအသုံးပြုလို့ရတယ် live server ကကြတော့ live server ကို run လိုက်တာနဲ့သူကနေပြီးတော့ဒီမှာ port နံပါတ်ဖွင့်ထားတယ်နံပါတ်ဖွင့်ပြီးတော့အနောက်မှာခုနကရေးခဲ့တဲ့သူ့ရဲ့ file လေးပွက်လာပါတယ်ဗောနော်ဒီလိုမျိုးဖြစ်လာတယ်ဒါလေးကကျွန်တော် code တချို့ကိုရေးလိုက်တယ်ဆိုပါစို့ h2 ဆိုပြီးတော့ code တချို့ကိုရေးလိုက်တယ် hello HTIKE ထိုင်းဆိုတာလေးရေးလိုက်လေ control in နဲ့စစ်တယ်ဒါဆိုလို့ရှိရင်တော့သူကဒီမှာဒီဖက်မှာ live server ကိုတုံ့ပြထားတာဖြစ်တဲ့အတွက် automatic rewrote လုပ်သွားတယ်နော်ဒီလိုမျိုးရှိတယ်အဲ့ဒါကိုမှကျွန်တော်တို့ကဒါနဲ့မသုံးလို့မရဘူးဒါဆိုလို့ရှိရင်တော့ open in default browser ဆိုပြီးတော့ရှိတယ်နော် default browser ဆိုလို့ရှိရင်တော့ဥပမာကျွန်တော်တို့က Chrome ကို default ထားထားတယ် Mozilla ကို default ထားထားတယ်နော်ဒီလိုမျိုး browser တွေနဲ့ပွက်လာမှာကျွန်တော်တို့က Chrome ကို default ထားထားပြီးတော့ Mozilla နဲ့တွားပင်းချင်လို့တော့မရဘူးဟုတ်တယ်နော်ဒါဆိုလို့ရှိရင်တော့ဒီအောက်မှာ open in other browser ဆိုပြီးတော့ရှိတယ်ဒါဆိုလို့ရှိရင်တော့ Chrome ကို default ထားထားတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က other browser နဲ့ဒီတိုင်းနေ run လို့ရပါတယ်ဆိုပါစို့ Mozilla နဲ့ဒါဆိုလို့ရှိရင်တော့ Mozilla ကိုအခုလိုမျိုး run လို့ရသွားမှာပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကကျွန်တော်အသုံးပြုလို့ရနေတယ်เนาะဒီ default browser ရော live server ကိုအသုံးပြုလို့ရနေတဲ့လူတွေကိုမှပြောပြတာဒါဆိုလို့ရှိရင်ခုနက live server နဲ့ default browser လုပ်ဖို့အတွက်ကျွန်တော်ဘယ်လိုမျိုးလုပ်ရမှာလဲဒါကကြတော့ extension တွေ့ဖို့လိုအပ်နေပြီဆိုတော့ extension တွေ့ဖို့အတွက်ကဒီမှာ extension ဆိုပြီးတော့ဒီ menu လေးရှိပါတယ်เนาะဒီကနေပြီးတော့ကျွန်တော် live server ဆိုတော့ NIVE live SERVER server ဆိုပြီးဒီတိုင်းလေးရှာကြည့်လိုက်ပါအဲ့တော့ဒါလေးကို click တစ်ချင်းနဲ့ဒါဆိုလို့ရှိရင်တော့ဒီမှာတွေ့လား download အရေးအတွင်းများတဲ့ပမာဏတစ်ခုရှိနေတယ်ဒီလိုမျိုး download များတဲ့ကောက်ကိုမှ install တင်ကြပါเนาะအဲ့တော့ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်မှာက install က data ပေးသားဖြစ်တဲ့အတွက်ဒီနေရာမှာuninstall လို့ disable ဆိုပြီးတော့ပေါ်နေလိမ့်မယ်ကြာသာတို့မှာက install မတင်ရသေးဘူးဆိုလို့ရှိရင်တော့ဒီနေရာမှာ install ဆိုပြီးတော့ပေါ်နေလိမ့်မယ်ဒါလေးကို install နှိပ်လိုက်ပြီးသွားလို့ရှိရင်ဒီ VS Code ကိုပိတ်ချလိုက်เนาะပိတ်ချပြီးသွားလို့ရှိရင်ပြန်ဖွင့်လိုက်ဒါဆိုလို့ရှိရင်အသုံးပြုလို့ရသွားပါပြီ။ Okay နောက်ထပ်တစ်နည်းကကြတော့ open in browser ပါ open in BRO နော် open in browser နော်စာလုံးလေးတွေအားလုံးအပြည့်စုံလိုက်ပြီးတော့မရေးနေနဲ့နည်းနည်းလေး3 4 5လို့ရိုက်လိုက်တယ်ဆိုလို့ရှိရင်အဆင်ပြေပြီဒါဆိုလို့ရှိရင်တော့ open in browser ဒီမှာလည်းပဲကျွန်တော်က install တင်ထားပြီးသားဖြစ်တဲ့အတွက်ဒီနေရာမှာ disable နဲ့ uninstall ဆိုပြီးတော့ပေါ်နေတယ်ကျောင်းသားတို့မှာက install မတင်ရသေးဘူးဆိုလို့ရှိရင်တော့ install ဆိုပြီးတော့ပေါ်နေပါလိမ့်မယ်နော်အဲ့ဒါလေးကို run ဖို့အတွက်ကျွန်တော်တို့ကနော် install တင်လိုက်ပြီးသွားပြီသုံးပြီးဖို့အတွက်ကကြတော့ကျွန်တော်ပို့ပြီးတော့စိတ်ချယုံကြည်ဖြစ်သွားအောင် VS Code လေးကိုပိတ်ချပြီးတော့ပြန်ဖွင့်လိုက်ဟုတ်တယ်နော်ဟုတ်ပြီအဲ့တော့နှစ်ခုရပါပြီဒါဆိုလို့ရှိရင်တော့ခုနက live server ရောဒီ open in browser ရော other browser ရောဒီနေရာမှာတစ်ခါတည်းရလာလိမ့်မယ်ဟုတ်ပြီအဲ့တော့တချို့တွေကဒီနေရာမှာ download မရကြဘူးအဲ့ဒါလိုမျိုး extension ကို download မရကြဘူးရှိတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော် VPN မကြော်ထားလို့ဖြစ်ပါတယ်အဲ့တော့ VPN လေးကြော်ထားပေးလိုက်ပါ VPN ကကြတော့ VPN ဖြစ်ရပြီပါ VPN ဖြစ်เนาะအဓိကကိုယ်နိုင်ငံကနေပြီးတော့ IP ကိုတခြားနိုင်ငံကိုရောက်သွားတယ်ဆိုလို့ရှိရင်ရပြီဟုတ်ပြီเนาะအဲ့တော့ပိတ်ထားတဲ့နိုင်ငံတွေတော့တွားပြီးတော့မကြော်နဲ့ဥပမာ Singapore တို့เนาะ US တို့အဲ့လိုမျိုး VPN လေးကိုကြော်ပြီးသွားလို့ရှိရင်မှအဲ့ဒီ extension ကိုပြန်ပြီးတော့ download ကြเนาะဒါဆိုလို့ရှိရင် access ပြေးသွားလိမ့်မယ်တချို့တွေက download မရတာက VPN ကိုမကြော်ထားလို့เนาะမြန်မာနိုင်ငံမှာကသိရမလားเนาะအခြေအနေကတိတ်ပြီးတော့မကောင်းတာဖြစ်တဲ့အတွက်เนาะ internet service တွေကိုကတ်သက်ထားတယ်ဒါကြောင့်VPN လေးကြော်ပြီးတော့တွားပြီးတော့ down ကြပါဟုတ်ပြီဆိုတော့တချို့တွေက VPN လဲကြော်လိုက်တယ်တုံးလို့လည်းပဲမရဘူးဆိုတော့နောက်ထပ်တစ်မျိုးကိုကျွန်တော်ကစဉ်းစားမှရတော့မယ်အဲ့တော့
ကျွန်တော်က front end ပဲရေးနေတာဖြစ်တဲ့အတွက်လေးပါအဲ့ဒါကိုမှ HTML ပဲရေးနေတာဖြစ်တဲ့အတွက်ကျွန်တော် project folder ထဲကိုဝင်ပြီးသွားလို့ရှိရင်ဒီမှာခုနက file လေးရှိတယ်ဒါလေးကို double click နှိပ်ပြီးတော့သွား run မယ်ဆိုလို့ရှိရင်လည်းပဲ results ကအတူတူပဲဟုတ်တယ်နော်ဒီမှာရေးလိုက်တဲ့ code ကိုတခါနဲ့ rebuild မလုပ်တာတခုပဲကွာသွားမှာရေးလိုက်တယ်ရေးပြီးသွားလို့ရှိရင်ဒီမှာ rebuild ပြန်လုပ်လိုက်ပေါ့ဒါဆိုလို့ရှိရင် accept ပြေးသွားလိမ့်မယ်ဟုတ်ပြီနော်ဆိုတော့တချို့တွေကဒီလိုမျိုးလည်းမလုပ်ချင်ဘူးခုနက VS Code ဘာညာတဲ့ကနော်ဒါလေးတွေကိုပဲဇောလှုပ်ချင်နေကြတဲ့သူတွေလည်းပဲရှိတယ်ဆိုတော့စမ်းကြည့်ကြပါဟုတ်ပြီအဲ့ဒါကိုမှကျွန်တော်ကဒီ VS Code ထဲမှာနော် live server တို့ default browser ဘာညာတဲ့ကမရဘူးဆိုလို့ရှိရင်เนาะနောက်ထပ်တစ်မျိုးကိုကျွန်တော်တို့ကစမ်းဖို့လိုအပ်နေပြီဖြစ်တယ်ဆိုလို့ရှိရင်တော့နီးရကြတော့အများကြီးရှိတယ်အဲ့ဒါထဲမှာကျွန်တော်ကဒီ live server ဆိုတဲ့เนาะ APN ကနေပြီးတော့ download ချလို့ရတဲ့ packet လေးတွေမျိုးကိုဆက်ပြီးတော့ပြောပြပေးပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ browser ထဲကိုသွားလိုက် browser ထဲကိုသွားပြီးတော့ npm nive live nive live dev acrv server ဆိုဒီတိုင်းလေးရှာကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာ npm.js.com မှာဆိုပြီးတင်ထားတယ်ဒီ live server ဆိုပြီးတော့ရှိလိုက်မယ်ဒါကိုကျွန်တော် npm ကိုအသုံးပြုပြီးတော့ download ချရမှာပါ npm ဆိုတာကကျတော့ node package manager ဖြစ်ပါတယ်ဆိုတော့ node package manager ဘာမှမသိဘူးเนาะဘာမှမသိတော့လွယ်ကျွန်တော်ရဲ့ channel ကိုတွားလိုက်เนาะ set လေးထိုက်ဆိုလို့ရှိရင်ဒီ channel လေးကိုတွားလိုက်တွားပြီးသွားလို့ရှိရင် npm ဆိုပြီးတော့ဒါလေးရှာကြည့်လိုက်เนาะဒီလိုမျိုးမစားဘူးဆိုလို့ရှိရင် channel မှာအပေါ်အောက်လိုက်ရှာလိုက်เนาะဒါဆိုလို့ရှိရင်ဒီမှာ what is npm ဆိုတော့ထွက်လာလိမ့်မယ်အဲ့တော့ဒါကိုသုံးပြီးတော့ကျွန်တော်ကထောင်းရမှာဆိုတော့ဒါဘာလဲဆိုတာကျွန်တော်သိဖို့လိုအပ်နေပြီဒါကြောင့်ဂျာတာတို့အနေနဲ့ npm ကိုသိထားဖို့လိုအပ်တယ်ဟုတ်ပြီဆိုတော့ npm ကိုမသိထားလည်းပဲကိစ္စမရှိဘူးကျွန်တော်ရဲ့ computer ထဲမှာ node.js ရှိနေဆိုလို့ရှိရင်တော့ခုနက package ကို install တင်လို့ရပါပြီဒါဆိုလို့ရှိရင်တော့ node.js ကိုသွားပြီးတော့ download မှာ node node.js.org ဆိုပြီးတော့ရှိတယ်ဒီနေရာကိုသွားလိုက်ဒီနေရာမှာ download ရမယ့်နေရာကတစ်ခုရှိရင် option တစ်ခုရှိတယ်အဲ့ဒါကိုမှ NDS ကို down ချင်တာလား Taris ကို down ချင်တာလားကြိုက်တာ down လို့ရတယ်အဲ့တော့ဒီအကြာကြီးအသုံးပြုမယ်เนาะကျွန်တော်တို့ကလူအများအသုံးပြုတဲ့ဒီ version ကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီမှာ ADN ဆိုပြီးတော့ရှိနေတယ် Launching Support ဆိုပြီးတော့ ADN ဆိုပြီးတော့ရှိတယ်ဒါလေးကို down လိုက်ပါကျွန်တော်လည်းပဲဒါလေးကိုအသုံးပြုတယ်ဒါအားဆိုတော့လောလောဆယ်အခုထွက်နေတဲ့ဒီ version လေးပါဒါကြတော့ကျွန်တော်လူအများသုံးပြုနေတဲ့ version ဒါကြတော့လူတိတ်မတိုးတဲ့ version ပေါ့အဲ့တော့လူအများသုံးပြုနေတဲ့ version ကတော့ error ပို့ကင်းတာပေါ့ဗျာဆိုတော့ဒါလေးကို down လိုက် down ပြီးသွားလို့ရှိရင် install တင်သွားလိုက် install တင်တာကြတော့ဒီမှာရှိတယ်နော်ဒီကနေကြည့်ပြီးတော့ install တင်သွားလိုက်လို့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ရဲ့ computer ထဲမှာ node.js ကလည်းပဲရှိသွားပြီဒါဆိုလို့ရှိရင်တော့ node.js ရှိမှန်းမရှိမှန်းကျွန်တော်တို့ကလည်းမသိဘူး install တော့တင်လိုက်တယ်ပဲအောင်မြင်လားမအောင်မြင်လားเนาะဆက်ဖြစ်သွားတာလား fail သွားတာကျွန်တော်တို့ကမသိဘူးဆိုတော့သွားပြီးတော့ sample ကလိုအပ်နေပြီဖြစ်တယ်ဆိုတော့ကျွန်တော်ရဲ့ computer ထဲမှာဘာရှိတာလဲဆိုလို့ရှိရင်တော့ command pro ရှိတယ်ဟုတ်တယ်နော် COMMAND command pro ဆိုတော့တခြား operating system တွေမှာဥပမာ Linux ဆိုပါဆို Linux မှာဆိုလို့ရှိရင်တော့ terminal Mac မှာဆိုလို့ရှိရင်လည်းပဲ terminal ဒီကနေပြီးတော့သွားပြီးတော့ share လိုက်ဒါဆိုလို့ရှိရင်တော့အစစ်ပြေးသွားလိမ့်မယ်ကျွန်တော်မှာက command pro ပဲရှိတော့ command pro ကိုဖွင့်လိုက်ပါမယ်ဆိုတော့ Windows တွေမှာကတခြားဒီ Linux command ကိုအသုံးပြုလို့ရတဲ့ git ဆိုပြီးတော့ရှိသေးတယ်ဒီ git ကိုလည်းပဲအသုံးပြုကြပါဆိုတော့ဒီ command pro ကကြတော့ Windows ရဲ့ဒီ command တွေကိုပဲအသုံးပြုလို့ရတယ်ဗောနော်ကျွန်တော်အခုတင်မဲ့ git ကကြတော့ဒီ Linux command တွေပါတော့ support ပေးတယ်ဒါဆိုလို့ရှိရင်တော့ git ကိုလည်းပဲစာသားတို့အသုံးပြုဖို့လိုအပ်နေပြီ git ကိုလည်းပဲသိဖို့လိုအပ်နေပြီဖြစ်တဲ့အတွက် git git ဆိုပြီးတော့ကျွန်တော် channel မှာပဲလာပြီးတော့လာရှာလိုက်ဒါဆိုလို့ရှိရင်တော့ဒီမှာတွေ့လား git dev fsfc install on windows ဆိုပြီးတော့ပေါ်နေလိမ့်မယ်နော်ဒါလေးကိုကြည့်လိုက်ဒါဆိုလို့ရှိရင်တော့ git ကိုဘယ်လိုမျိုး install တင်ရမှာလဲဗာလဲညာလဲဒီနေရာမှာပေါ်လာပါလိမ့်မယ်နော်ဒီမှာလည်းပဲရှိတယ်ကျွန်တော်ရဲ့ဒီ Facebook page မှာလည်းပဲတင်ထားတဲ့ဗီဒီယိုလေးတွေရှိတယ်ဒီကနေပြီးတော့လည်းပဲသွားကြည့်လို့ရတယ်နော်ကြည့်တာလည်းဆိုကြိုက်တဲ့နေရာနေကြည့်အဓိကရပါတယ်ဆိုလို့ရှိရင်အဆင်ပြေပြီဟုတ်ပြီဆိုတော့ခုနကတခုကိုစမ်းဖို့အတွက်ကျွန်တော်တို့မှာ terminal လေးဖွင့်လိုက်တယ်တခြား operating system ကိုအသုံးပြုတဲ့လူတွေကကျတော့ terminal လေးကိုဖွင့်လိုက်ပါကျွန်တော်တို့ command prompt လေးကိုဖွင့်လိုက်တယ်ဒီနေရာကိုရောက်လာတဲ့အခါမှာဆိုလို့ရှိရင် npm minor v ဆိုပြီးတော့ရှာကြည့်လိုက်ဒါဆိုလို့ရှိရင်တော့ success ဖြစ်သွားတယ်ကျွန်တော် install တင်လိုက်တာအောင်မြင်သွားတယ်ဆိုလို့ရှိရင်တော့ npm ကဒီနေရာမှာ version တစ်ခုပြနေလိမ့်မယ် npm minor v ဆိုတာက npm ကကြတော့ npm ပေါ့နော် minor v option ဆိုတာကတကယ်တော့ version ကိုပြောတာပါအဲ့တော့အရှိအမေးချင်းလို့ကျွန်တော်က minor v ဆိုပြီးတော့လည်းပဲတုံးလိုက်တာအဲ့တော့ပြီးပါလို့ရှိရင် node no minor v ဆိုပြီးတော့လည်းရှာကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာသူ့ရဲ့ version လေးတွေထွက်လာလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော် install တင်တာ success ဖြစ်သွားပါပြီအဲ့တော့ဒီနေရာမှာဒီတိုင်းလေးရိုက်လိုက်တယ်မပေါ်လာဘူးဆိုလို့ရှိရင်တော့ free နေတာပါ
ဒါဆိုလို့ရှိရင်တော့ကျောင်းသားတို့အနေနဲ့တစ်ခါ reinstall လုပ်ဖို့လိုအပ်ပါတယ်ဟုတ်ပြီဒီလိုမျိုးရှာလိုက်လို့အစ်စ်ပေးသွားပြီဆိုလို့ရှိရင်တော့ခုနက Lime server ကိုသွားပြီးတော့ down တော့မှာအဲ့တော့ down ရမှာကဒီထွေထွေတူတော့မဟုတ်ဘူးဒီလေးရှာကြည့်လိုက်ရှာပြီးသွားလို့ရှိရင် npm.js.co ကိုပဲသွားပါတခြားတနေရာကိုမသွားပါနဲ့သူရဲ့ official website ကိုပဲသွားပါနော်တကယ်လို့မှဒီတိုင်းဖြစ်နေတယ်ဆိုပါစို့ဟုတ်တယ်နော်ဒီတိုင်းဖြစ်နေတယ်ဆိုလို့ရှိရင်ပဲလွယ်တယ်ဒီမှာ sharp package ဆိုလို့ရှိရင်sorry nive live dev ncr ver ပေါ့ရှာပါเนาะ live server ဆိုပြီးတော့ဒီတိုင်းလေးစာကြည့်လိုက်ဒါဆိုလို့ရှိရင်တော့ဒီရက်ကနေပြီးတော့ရွေးရမှာပေါ့နော်ဘယ်ဟာမှမသိပဲဖြစ်နေမှာဆိုလို့ရွေးလိုက်ပါဒါတွေ့လားဒါဆိုလို့ရှိရင်တော့မဟုတ်ဘူးအဲ့တော့လွယ်เนาะလွယ်တာခုနရှာတဲ့နေကကြတော့ပို့ပြီးတော့အဆင်ပြေတယ်เนาะအနောက်ကိုပဲဆုပ်လိုက်မယ်ဒေါက်ရမှာကသူက npm hyphen တွေ့လားเนาะ live dev server ဆိုပြီးတော့ဒါလေးပဲရှိတယ်အနောက်မှာအပိုးစာသားဘာညာဘာမှမရှိဘူးအဲ့တော့ npm live server ဒါလေးကို copy ကူး click တစ်ချင်းနဲ့လိုက်တာလေသူက copy ကူးသွားပြီးသား copy ကူးပြီးတော့ရှိရင်ခုန terminal မှာ right click ပြန်ပြီးတော့ချလိုက်ဒီနေရာမှာကျွန်တော်တို့ဒီ install တည်တဲ့နေ့ကကြတော့နည်းရှိတာပေါ့နော် global သွင်းတဲ့နည်းနဲ့ကျွန်တော်တို့ project folder ထဲမှာပဲ run လို့ရတဲ့နည်းဆိုပြီးတော့နည်းရှိတယ်နော် project folder ထဲမှာကြတော့ local ဖြစ်သွားမှာပဲပေါ့နော် global ဆိုတာကြတော့ computer ရဲ့မြည်သည့်နေရာမှာဖြစ်စေကမှုတွားပြီးတော့အသုံးပြုလို့ရတယ်နော်ဟုတ်computer ဟုတ်အကြောင်းကြောင့်ရာဖြစ်နေလဲပဲ minor g ကိုအသုံးပြုတာဖြစ်တဲ့အတွက်အသုံးပြုလို့ရတယ်ဆိုတော့ဒီနေရာမှာ local သွင်းထားရဲဆိုလို့ရှိရင်တော့ကိုသွင်းလိုက်တဲ့ project folder ထဲမှာပဲအသုံးပြုလို့ရမှာဒီနေရာမှာကျွန်တော်ကဘယ်နေရာမှာဖြစ်ဖြစ်အသုံးပြုလို့ရစီစဉ်တာဖြစ်တဲ့အတွက် minor g option လေးကိုထည့်လိုက်ပါမယ် minor g option က global global လေးပဲဖြစ်တယ်ဆိုတော့အရှိမရေးချေလို့ minor g ဆိုပြီးတော့ရိုက်လိုက်တာဒီနေရာမှာ i ဆိုတာကလည်းပဲတကယ်တော့ install ကိုရေးပေးရတာဒါပေမဲ့ကျွန်တော်ကပြေးသွားတာဖြစ်တဲ့အတွက် i ဆိုပြီးတော့ပဲရေးလိုက်တာပါပြီးရင် enter ဆိုတော့ခေါက်ချလိုက်ဒါဆိုလို့ရှိရင်တော့ npm ကနေပြီးတော့ install လုပ်လိုက်ပါမယ်ဘာကိုလဲဆိုလို့ရှိရင်တော့ live server လေးကိုပါအဲ့ဒီ live server ကိုမှ global သွဲလိုက်တယ်ဒါကြောင့် energy option လေးကိုထည့်ပေးလိုက်တာပါဒါဆိုလို့ရှိရင်သူလိုအပ်တဲ့နော်ဘာညာတရကအနောက်ကနေပြီးတော့သူ download ချနေလိမ့်မယ်ဒီနေရာမှာ download ချတဲ့နေရာမှာလည်းပဲကျွန်တော်တို့တစ်ချက်သတိထားပါ download မရတော့ဘူးဆိုလို့ရှိရင်တော့ VPN ကြော်လိုက်တော့အဲ့နော် VPN ကြော်ပြီးတော့ download ကြပါဆိုတော့အဆင်ပြေနေပြီအဲ့တော့သူ့ကို run တော့မယ်စပြီးတော့အသုံးပြုတော့မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ project folder တွေကိုဖွင့်ပြီးသွားလို့ရှိရင်ဒီနေရာမှာ terminal လေးရှိတယ်နော်ဒီကနေပြီးတော့နှိပ်လိုက်ဒီကနေမနှိပ်ချင်ဘူးဆိုလို့ရှိရင်လည်းပဲဒီအပေါ်မှာ terminal new terminal လေးကိုခွန်လိုက်ဒါဆိုလို့ရှိရင်ဆက်ပြေသွားလိမ့်မယ်ဒီအောက်မှာဒီလိုမျိုးလိုချင်တာကိုရတယ်နော်ရတယ်ပြမယ်အဲ့တော့ဒါလေးလိုချင်တယ်ဆိုလို့ရှိရင်တော့terminal terminal ဆိုပြီးတော့ဒီ extension လေးကိုရှာပြီးသွားလို့ရှိရင် install တင်လိုက်ပြီးသွားပြီကိစ္စပြတ်သွားเนาะဒါလေးပဲဒါဆိုလို့ရှိရင်တော့ဒီကနေ write လိုက်တယ်ဆိုလို့ရှိရင်အစစ်ပြေးပါပြီအဲ့တော့ပြန်ပြမယ်ဒါလေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်တော့ပေါ်လာလိမ့်မယ်အဲ့ဒီလိုမျိုးပေါ်လာတဲ့နေရာမှာအခုလိုမျိုးအယောင်ဘာညာတရကဖြစ်နေတာကကျွန်တော်ဒီ git bash ကိုတုပ်ထားလို့ခုနက git ကို install တင်ထားလို့เนาะဒါကိုကျွန်တော်က default လုပ်ထားလို့ဒါလေးပေါ်နေတာဟုတ်ပြီကျွန်တော်ဒီနေရာမှာ run ရမှာကကျွန်တော်က live server ကိုခုနကတွေ့လိုက်တဲ့ package ကိုအသုံးပြုမှာဖြစ်တဲ့အတွက်ဒီနေရာမှာ nive live dev server ဆိုပြီးတော့ဒီတိုင်းလေးရိုက်ချပေးလိုက်ပါ sorry ဘာမှဝါလည်းမသိဘူး nive live เนาะ nive live dev server ဒါလေးရိုက်လိုက်ဒါဆိုလို့ရှိရင်တော့သူလှုပ်ပြီးတော့ browser သူပွက်လာလိမ့်မယ်အဆင်ပြေပါပြီတော့ပေါ်ပါမယ်ထင်ပါနေဟုတ်ပြီဒါလေးကရေးလိုက်ပါเนาะဒီနေရာမှာရေးလိုက် h3 ပေါ့ hello hello Google ပေါ့ control နဲ့စစ်တယ်စစ်ပြီးသွားလို့ရှိရင်ဒီဘက်မှာပြန်ကြည့်လိုက်တွေ့လား automatic reroute လောက်သွားပြီးသားအဲ့တော့ဒါလေးတွေကိုလည်းပဲစမ်းသပ်ကြည့်လိုက်ဟုတ်ပြီဒီနေရာမှာသာအကြောင်းသားတို့ကဆိုပါစို့နောက်ထပ် folder ထပ်ပြီးတော့ကွဲသွားမှာဘယ်လို hunter ဆိုတဲ့ folder လေးတစ် folder ဆိုပါစို့ဟုတ်တယ်နော်ဒါဆိုလို့ရှိရင်အဲ့ဒီ hunter folder ရဲ့အထဲမှာhunter ဒါဆိုလည်းမရအောင်မှာဆိုတော့hi.html ဆိုပြီးတော့ရှိတယ်အဲ့ဒီအထဲမှာdoc ခေါ်လိုက်မယ် document တစ်ခုရေးလိုက်တယ်ပြီးရင် h1 ဆိုပြီးတော့hello hello hi နော်ဒါလေးရေးလိုက်တယ် control နဲ့စစ်တယ်ပြီးရင် refresh ပဲလာလုပ်ကြည့်လိုက်ပါဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်ဆက်ပြီးတော့ဝယ်ရမှာကသူဆက် run နေတာကဘယ်က
folder လဲဆိုလို့ရှိရင်ဆက် run နေတာကသူက go ဆိုတဲ့အထဲမှာ run နေတာဒါဆိုလို့ရှိရင်ဒီ header ဆိုတဲ့ folder ထဲကိုကျွန်တော်ထပ်ဝေဖို့လိုအပ်နေပြီဒါကြောင့်အနောက်မှာ select လေးလာလိုက် hunter header ဆိုတဲ့ folder လေးရှိတယ်အဲ့ဒီ folder ထဲမှာတွေ့လာဒီမှာကျွန်တော်ဒီမှာ enhance ဆိုလို့ရှိတယ်ဒါလေးကို click တစ်ချက်နှိပ်လိုက်ဟုတ်တယ်နော်ဒါဆိုလို့ရှိရင်ဒီဟိုအစကိုပြန်ပြီးတော့ပြန်ရောက်သွားတယ်တွေ့လားအဲ့တော့ hunter hunter ဆိုလို့ရှိတယ်အဲ့ဒီထဲကမှာ hi.html နော်ဒါလေးရှာကြည့်လိုက်ဒါဆိုလို့ရှိရင်နော်အဲ့ဒီ file လေးကအခုတွေ့လားနော်လာပြီးတော့ run နေပါပြီဟုတ်ပြီအဲ့ဒါကိုမှကျွန်တော်က go အောက်မှာဒီ index.store file ကိုဓာတ်ရိုက်မ run စေချင်ဘူးနော်ဓာတ်ရိုက်မ run ဘဲနဲ့ဒါလေးကိုရက်ချင်တယ်ဆိုလို့ရှိရင် control C နဲ့ပြတ်ပေးလိုက်နော်ဒီမှာဒီ hunter ဆိုတဲ့အဲ့ဒီ folder ထဲမှာရှိတဲ့ဒီ hi ကို land ပြီးတော့run စေချင်တာဒါဆိုလို့ရှိရင်တော့လွယ်လွယ်လေးကျွန်တော်သွားရမှာက nive live dev nive live dev server server ဆိုပြီးတော့ရှာလိုက်ပြီး space ပါတယ်တစ်ချက်သွားမယ် hunt ဆိုပြီးတော့ရိုက်လိုက်เนาะပြီးသွားလို့ရှိရင်keyboard ကနေပြီးတော့ tab tab ကိုခုံလိုက်ဒါဆိုလို့ရှိရင်ရပြီ enter ခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်သူ run ရပါလိမ့်မယ်ဒီလိုမျိုး run ရတဲ့နေရာမှာတွေ့လားဒီမှာ hi. ဒီ html ကိုတစ်ခါနဲ့နှိပ်ရမှာဒါမှသူက run ပါမှာဟုတ်တယ်เนาะဟုတ်ပြီအဲ့ဒီကိုမှာကျွန်တော်က hive ဆိုတဲ့ file လေးကိုတစ်ခါနဲ့ run စစ်ချင်တယ်ဆိုလို့ရှိရင်တော့အနောက်က hunter/hi ကို run ရမှာဒီနေရာမှာခုနအလိုမျိုးတစ်ခါတည်းเนาะဒီလိုမျိုးဆိုပါစို့ဒီလိုမျိုးတစ်ခါတည်း run စစ်ချင်တာရောဒီမှာတွေ့လားတစ်ခါတည်း run သွားတယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာ index. နော် index ဆိုတဲ့ခေါင်းစည်း file ရှိနေလို့ index ဆိုတဲ့ဒီ home file ကြီးရှိနေလို့သူက server ကနေပြီးတော့ automatic တစ်ခါတည်း run သွားပေးတာ index ဆိုတာကတော့ကြတော့ခေါင်းစည်း file ဟုတ်တယ်နော်ခေါင်းစည်း file home file ဖြစ်တယ်ဒါကြောင့်တစ်ခါတည်း run သွားတာခုနကဒီ hide တို့ဘာညာတရကဆိုတာကသူမသိဘူးနော်မသိတာဖြစ်တဲ့အတွက်မ run ဘူးအဲ့တော့ index ကကြတော့သိသွားတာဖြစ်တဲ့အတွက်သူကတစ်ခါတည်း run သွားတာဟုတ်ပြီနော်ဒါဆိုလို့ရှိရင်လည်းပဲဒါသာတို့အနေနဲ့နော်ဒီလိုမျိုး run တာဘာညာတရကလိုကိုလည်းပဲနားလည်မလို့ထင်ပါနဲ့စမ်းသပ်ကြည့်ကြည့်ပါဒေါင်းလို့မရဘူးဆိုလို့ရှိရင်တော့ VPN လေးကြော်ခဲ့ပါဆိုတော့စစ်ပေးမယ်ထင်ပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ